မင်္ဂလာပါရှင် CNI သတင်းဌာနရဲ့မတ်လ28ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကအကြမ်းဖက်အဖွဲ့ကိုနှိမ်နှင်းမယ်လို့ NASA ကဥက္ကရာရဲ့ပြောဆိုချက်ဟာအစိုးကိုဦးတည်စေတယ်လို့ Bruce Sodoni ကပြောဆိုလိုက်တဲ့သတင်း။နိုင်ငံထက်ချမ်းကွဲစီဖို့ရုရှားလှုပ်ဆောင်နေချိန်မှာအနောက်အုပ်စုတွေဟာတရေဘောကြောင်ကြတယ်လို့ယူကရိန်းသမ္မတကဆွဆွဲပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းအကြောင်းအရာတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အကြမ်းဖက်အဖွဲ့ကိုနှိမ်နှင်းမယ်လို့ NASA ကဥက္ကရာရဲ့ပြောဆိုချက်ဟာအစိုးကိုဦးတည်စေတယ်လို့ KNU ရဲ့နိုင်ငံခြားရေးတာဝန်ခံ Bruce Sodoni ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါတယ်အကြမ်းဖက်အဖွဲ့အစည်းတွေနဲ့အကြမ်းဖက်တွေကိုအားပေးနေတဲ့အဖွဲ့အစည်းတွေကိုတွေးဆမှာမဟုတ်ပဲနှိမ်နှင်းသွားမယ်လို့နာဆကဥက္ကဋ္ဌပြောဆိုချက်မှာယခုတက်ပို့ဆိုးတဲ့အပိုင်းကိုဥတည်သွားစေကြောင်းဘေးအမျိုးသားအစည်းအရုံး KNU မှနိုင်ငံခြားရေးတာဝန်ခံဘဒူဇော်ဒေါနီကစီရနိုင်တဲ့ဌာနကိုပြောပါတယ်မတ်လ29ရက်ကကြာရောက်တဲ့89ကြိမ်မြောက်တက်မတော်နေ့အခမ်းအနားမှာပူရှုပ်မှုကြီးမင်းအောင်လိုင်ကအထက်ပါတိုင်းမင်းခွန်ပြောကြားစဉ်ထည့်တွင်ပြောကြားခဲ့တာပါမနေ့ကပြောထားတဲ့ဟာကတော့ကျွန်တော်တို့အနေနဲ့တော့အပြည့်အစုံမဆောင်လို့ပြောချင်တယ်ပါပဲလဲဆိုတော့တန်းပြည်တပြည်ရဲ့အေးရအေးချောင်းငင်းချင်းရငင်းချောင်းပြည့်စုံကျွေးလူတွေအားလုံးအစုအဖွဲ့အားလုံးနဲ့ထိုင်ပြီးတော့စကားပြောဖို့လိုတယ်။အဲဒီမှာတမန်ကြတဲ့တွေ့ဆုံသူနှုတ်ဖွဲ့တစ်ခုလိုရဲဆိုရင်လည်းကိုအယူဆတစ်ခုထဲမဲ့ဆုပ်ကင်ထားလို့မရဘဲနဲ့တခြားအယူဆတွေကိုလည်းထက်သွင်းစဉ်းစားပြီးတော့ဘယ်ဟာအကောင်းဆုံးဖြစ်တင်လဲဆိုတဲ့ဟာကိုတော့သိနာဖို့လိုတယ်။ဆိုတော့ကိုအဖွဲ့ကနေအထိုင်တက်တက်တစ်ခုတည်းကိုအပြေဆုပ်ကင်ထားပြီးတော့လောက်သွားမယ်ဆိုတော့ဒါကြီးကတော့လုံးဝမအလုံးဖြစ်နိုင်တော့ဘူးဆိုတော့ကူလာတော့ပြင်ပြင်ကြီးလေအဲ့ဒါကြောင့်မလို့ဒီနေ့ဒီအချိန်ခါကကျွန်တော်တို့ကတော့ဟိုအလုံးမဖြစ်တဲ့နီးကိုစွန့်လုံပြင်ပြီးလို့ဒီကကျွန်တော်တို့ပြောချင်တယ်အဲ့လိုမှမစွန့်လုံဘူးစင်ဒီထက်ပို့ဆိုးရတဲ့ဘိုင်းကိုပဲဥတည်သွားမယ်ဆိုတော့ဒါကကျွန်တော်တို့ပြည်သားတော့တွေးလို့ရတယ်ပြည်လဲပြည်နေလဲမြင်လဲမြင်နေရပါတယ်ခင်ဗျပါတီစုံအစိုးရကာလမှာငြိမ်းချမ်းရေးဖိတ်ခေါ်ကန့်လန့်မှုတွေပြုလုပ်ခဲ့ကြောင်းကိုစလေအတ္တိကအစင်းစင်ဆွေးနွေးခဲ့ကြပြီးတိုင်းဒါလန်နဲ့ကင်ဆယ်ပွဲနဲ့တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးတဘောတူစာချုပ် NCA ချုပ်ဆိုနိုင်ခဲ့ကြောင်းပို့ချုပ်မှုကြီးမင်းအောင်လိုင်ကပြောပါတယ်တိုင်းဒေသကအဖွဲ့အစည်းဆိုလို့ဆိုရမှာလူလဲရေးမြခင်နဲ့လူလဲရပြီးနောက်ပိုင်းနိုင်ငံရေးရတိုင်းရင်းသားရေးရအယူပါဒရေးရရသဘောထားမတိုက်ဆိုင်တဲ့အတွက်တနက်ကန်ရတဲ့အဖွဲ့အစည်းတွေရှိသလို2021ခုနှစ်ပါတီစုဒီမိုကရေစီစနစ်ကိုပြောင်းလဲပြီးမှဒီမိုကရေစီကိုမျက်ွယ်ပြုပြီးပေါ်ပေါ်လာတဲ့တနက်ကန်အဖွဲ့အစည်းတွေလည်းရှိတယ်ဒါပြင်2020ယူကော့ပွဲပြီးမှလက်နက်ကင်ကျန်းဖက်လာတဲ့အဖွဲ့တွေလည်းရှိလာတယ်။လက်ရှိအချိန်မှာဖြစ်ပေါ်နေတဲ့အကျန်းဖက်မှုများဟာအချို့သောအီအီအိုများရခံကနေမြေပြားခံခဲ့လာတာကိုလည်းတွေ့ကြရမှာဖြစ်တယ်။တမရုံအနေနဲ့ခါပရာချင်းချင်းရရှိဖို့အတွက်အကျန်းဖက်အဖွဲ့တွေနဲ့အကျန်းဖက်အဖွဲ့စည်းကိုအဘိထောက်ခံတဲ့အဖွဲ့တွေကလွဲရင် NCA လက်မှတ်ယူထားတဲ့အဖွဲ့တွေနဲ့အမြင်ပြပြတွေ့ဆုံဆွေးနွေးသွားမှာဖြစ်တယ်လို့လက်မှတ်ယူထားခြင်းမရှိသေးတဲ့တိုင်းရင်းသားတစ်နက်ကအဖွဲ့တွေနဲ့လည်းလွတ်လပ်ပြီးကြိုတင်ကန့်သက်ချက်မထားဘဲငြင်းငြိမ်းတွေ့ဆုံဆွေးနွေးပွဲတွေပြုလုပ်သွားမှာဖြစ်တယ်။နိုင်ငံရေးလေးလာတုံးတတ်သူဦးရဲထွန်းကတော့ဒေတာကာကွယ်ရေးတပ် PDF တွေအနေနဲ့တပ်မတော်နဲ့ဆွေးနွေးမှာမဟုတ်ကြောင်း၎င်းတို့ရဲ့ရည်မှန်းချက်ကတိုင်းဒါလန်နဲ့အဖွဲ့စည်းတွေနဲ့မတူညီကြောင်းပြောပါတယ်တက်ကနေရပြဖို့ဆိုတာလေသူတို့ကလည်းဆွေးနွေးကျင်စိတ်မရှိဘူးလေသူတို့ PDF တွေကလည်းသူတို့ရည်မှန်းချက်ကစစ်တပ်ပြိုကွဲရေးစစ်တပ်ဖြုတ်ချရေးစစ်တပ်ချေမှုန်းရေးပဲလေစစ်တပ်ချေမှုန်းရေးပဲဟိုကတိုင်းရင်းသားတွေရဲ့ရည်မှန်းချက်နဲ့ကမတူဘူးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရည်မှန်းချက်ကသူတို့ဒေသသူတို့နေလူမျိုးတွေဒီကိုပိုင်အုပ်ချုပ်ခွင့်နဲ့ဖက်ဒရယ်စနစ်ပေါ့ဗျာအဲ့ဒါသွားဖို့ဆိုတော့အဲ့ဒါကဆွေးနွေးလို့ရကျွန်းနေလို့ရတယ်ဖြည့်ရှင်းလို့ရတယ်ဆိုတော့သဘောပေါ့အခုက PDF တွေကတော့မဟုတ်ဘူးတက်ကိုနိုင်ငံရေးရဖဲထုတ်ရေးနောက်တက်ဟိုကိုဒီချေမုံရေးအပြီးပြက်ချေမုံရေးဆိုတော့သူတို့ကလည်းအဲ့လိုဆွေးနွေးတာကိုလက်မခံဘူးလေနာဆာကကအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ VDN နဲ့အဲ့ဒီအဖွဲ့အစည်းတွေရဲ့လက်အောက်ခံအဖွဲ့အစည်းအားလုံးကိုအကြမ်းဖက်အုပ်စုပြည်တတ်မှတ်ကြေညာကြောင်း2021ခုနှစ်မေလ6ရက်ကထုတ်ပြန်ကြေညာခဲ့ပါတယ်လာဒူ NUG ကလည်းတမတော်ကိုအကြမ်းဖက်အဖွဲ့ဖြစ်တမကြောင်းကြေညာထားပါတယ်ရခိုင်တိုက်ပွဲရှောင်စခန်းတွေကိုရိတ်ခါထောက်ပံ့မှုဟာဆိုင်းငံ့ထားခြင်းမရှိဘဲနဲ့ပုံမှန်ရှိနေတယ်လို့ပြည်내ကောင်စီကပြောဆိုလိုက်တဲ့သတင်းအပြည့်အစုံကိုလည်းဆက်လက်တင်ဆက်ပေးကြပါမယ်ရ
ရခိုင်ပြည်နယ်အတွင်းကတိုက်ပွဲရှောင်စခန်းတွေကိုအစိုးရပုံမှန်ထောက်ပံ့ပေးနေတယ်ဆန်ရိတ်ကထောက်ပံ့မှုတွေရဆိုင်ထားခြင်းမရှိဘဲနဲ့ပုံမှန်ထောက်ပံ့နေတယ်လို့ရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီပြောရေးဆိုခွင့်ရှိသူပြည်နယ်ဥပဒေချုပ်ဦးလသိန်းက CNI သတင်းဌာနကိုပြောပါတယ်ရခိုင်ပြည်နယ်အတွင်းမှာရှိတဲ့တိုက်ပွဲရှောင်စခန်းတွေကိုအစိုးရပုံမှန်ထောက်ပံ့မှုတွေရဆိုင်ထားတယ်လို့ပြောဆိုမှုတွေပေါ်၎င်းကအထပ်ပါတိုင်းပြောကြားလိုက်တာဖြစ်ပါတယ်ဒီကဘောပုံမှန်ပေါ့ဒါဒေးစီမှာပုံမှန်ထောက်ပါလား WFP ကလည်းထောက်ပါလေ26ရက်နေ့ကပဲဒီမှာဟိုအမ်စီစဉ်ဆောင်ပြီးနေရပြန်မယ်ဆိုလို့တီချာသုံးလာတာထောက်ပါတယ်လို့ရှိသေးတယ်ပုံမှန်တော့ထောက်ပါမှာလေဒါတော့ဗျာဘယ်လိုပြောကြလဲဒေးစီမှာပုံမှန်သူဆိုင်ရိတ်ကထောက်ပါနေတာခုထိပေါ့နော်ဘတ်ဂျက်လည်းမဖြတ်ဘူးဘတ်ဂျက်ဖြတ်တာလည်းမရှိဘူးပုံမှန်ထောက်ပါတယ်အစိုးရဆန်ရိတ်ကထောက်ပံ့တယ်လို့ပြောကြတော့လေအစိုးရထောက်ပံ့တဲ့ဆန်ရိတ်ကယခုလမတ်လအတွက်မရရှိတော့ဘူးလို့အကြောင်းကြားလာတယ်လို့တိန်ညိုတိုက်ပွဲရှောင်စခန်းမှာတာဝန်ခံဦးစိုးနိုင်က CNI သတင်းဌာနကိုပြောပါတယ်ဆန်ရိတ်ကလာဒီကြားဆိုရင်သူကအပီဟိုလောက်မှရောက်ကြတယ်အစေကျော်စနစ်စပေါင်းဆက်လေအဲ့လောက်တော့သူကလာနေလို့အဲ့လိုထောက်ပံ့လာရှိတယ်ဒါပေမဲ့ဒီလောက်ကိုကျွန်တော်တို့ဒီမတ်လဆန်ရောက်သူကသူတင်ပြီးတော့ကျွန်တော်တို့သုံးရက်လောက်အကြောင်းကြားတယ်သူဟိုရနိုင်ဒီလားတော့စံမရောက်နိုင်ဘူးတဲ့ဘာလို့ဆိုတော့သူတို့ဟိုတနည်းတလားတလားကိုအဲ့လိုကျူပြီး budget တင်ရတယ်တဲ့ဟိုအစိုးရကဒီလားတော့တနိုင်ငံလုံးအတိုင်းတားရစီးပွားဆောင်ပြီးအကုန်လုံးပေါ့အဲ့ဒီမျိုးကိုဒီတလားတော့ရက်စာထောက်ပေးနိုင်မှာမဟုတ်ဘူးလို့အဲ့လိုပြောတယ်ဗျရင်းတို့ကွဲလဲနေတဲ့အခြေအနေတွေဖြစ်ပေါ်နေရခြင်းမှာနိုင်ငံရေးဘေးပျောကားတွေကြောင့်ဖြစ်ပြီးတော့အစိုးရအနေနဲ့ပုံမှန်ထောက်ပံ့နေတယ်လို့ရခိုင်ပြည်နယ်ဥပဒေချုပ်ဦးလသိန်းကပြောပါတယ်ကျွန်တော်လိုအပ်အမခံနိုင်ပါတယ်လက်ရှိပြေးနေတယ်အဲကျွန်တော်ဒီမှာရှိဒုက္ခတွေကြောင့်စစ်ပေးချောင်း9000ကျော်ရှိတယ်အခုရပိုင်း1000ကျော်လောက်ပြန်နေတယ်အဲဒါလည်း9000ကျော်ကျော်နေဥပမာနော်တုတ်ဖို့ချောင်းစခန်းပေါင်း190ရှိတယ်ဆယ်မြို့နယ်ပေါ့မြို့နယ်ဆယ်မြို့နယ်မှာတုတ်ဖို့ချောင်းစခန်း190ရှိတယ်လူကြီး9000ကျော်ရှိတယ်အဲ့9000ကျော်အတွက်ဆိုင်ရိတ်ကလေးပြီးနေတယ်သူတို့ဆောင်စကန်းတွေတိုက်ပွဲဆောင်စကန်းတွေကတော့များပါပြီးကျွန်တော်တို့မျိုးတွေပါရှိကြတာပေါ့နော်ဆိုမျိုးတွေမှာသူတို့နေကြတယ်တချို့လဲရှင်မျိုးအိမ်မှာနေတယ်ရှင်မျိုးအိမ်မှာနေပေမဲ့သူတို့ကကျွန်တော်ရှင်မှာရှင်ရင်းပေါက်တဲ့အတွက်လာစီလူကယ်ပြားနေပြီးတဲ့ရှင်နဲ့မပါနေတယ်ရခိုင်ပြည်နယ်ကတိုက်ပွဲဆောင်စကန်းတွေကိုလူမှုဝန်ထမ်းကဲဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနကပုံမှန်စံနှုန်းရိတ်ကထောက်ပံ့ပေးမှုများရှိပြီးတော့ကမ္ဘာစံနှုန်းရိတ်ကအဖွဲ့အစည်း WFP ကလည်းထောက်ပံ့ပေးနေမှုတွေရှိတယ်လို့သိရပါတယ်။လက်ရှိမှာတမတော်နဲ့အေအေကြားမှာတိုက်ပွဲတွေမရှိတော့တဲ့အတွက်တိုက်ပွဲဆောင်ပြည်သူတွေကိုနေရပြန်နိုင်ပြီဖြစ်တယ်လို့ပြည်내ကောင်စီကပြောကြားထားပါတယ်။ဒကြံပိတ်ရတဲ့ကြောင်းထိုင်းနိုင်ငံကို MOU စနစ်နဲ့မေလမှသာဆီလွတ်နိုင်တော့မှာဖြစ်ပါတယ်။တရင်အပြည့်စုံကိုကြည့်လိုက်ကြရအောင်ပါ။ထိုင်းကို MOU နဲ့ April လမှာဆီလွတ်နိုင်ဖို့လှုံ့ဆော်နေပေမဲ့လေဒကြံပိတ်ရက်တွေရှိနေတဲ့အတွက်မေလမှသာဆီလွတ်နိုင်တော့မှာဖြစ်တယ်လို့အလုံသမားညွှန်ကြားမှုဦးစီးဌာနရွှေပြောင်းလို့သားဌာနခွဲမှညွှန်ကြားရေးမှူးဒေါက်အေးမိုဆိုးက CNN သတင်းဌာနကိုပြောပါတယ်။သွားမယ့်နန်းချောင်းကဟိုဥစားပေါ့နော်ဟိုမြေဆောက်အာဒီမြောက်ရီတို့ဟိုဥစားတို့ရှင်းအောင်လို့ပေါ့လေညာတော့အထင်ကတော့ကြောက်ရီပဲကသွားမယ်အဲပုံစံမျိုးရှိတယ်ပေါ့နော်အဲ့တော့မအားတော့ဒီသွားမယ်ဆိုရင်ဟိုကြို့ပြီးတော့ဒီဟိုဒါပေါ့ဒီသက်ဆိုင်ရာပြည်နယ်တိုင်းဒီတိုင်းအစိုးရကလေးဝန်ကြီးဌာနနဲ့ဒါသူရဲ့လုံခြုံရေးတွေပါအတွက်လည်းလေအဲရှိရအတွက်ကြောင့်ဟိုလို့အဲမှာသူကမစည်းလုခင်စပတ်လောက်လို့မှာမအားတော့တင်ပြရင်မှာအဲဣဒွေလာကိုမီလာဇန်လောက်7လောက်လိမ့်မယ်လို့နှမ်းတယ်။အဲဆိုသူရဲ့လုံခြုံရေးပါရရှိပြီလေ။သူကလူအများကြီးနဲ့နေဟိုဥစားဘက်ကိုသွားပါဦး။ဟိုနန်းတောင်းနဲ့သွားမှာဆိုတော့လေ။မအားတော့သက်ဆိုင်တိုင်းဒီတိုင်းဒီဆိုရပိုင်းနဲ့လည်းတောင်းကြရမှာပါလေရှိပြီလေ။အခုလို MOU နဲ့ထိုင်းကိုသွားဖို့အတွက်အချိန်ရွှေ့ဆိုင်နေတာဟာများနေပြီဖြစ်ကြောင်းနဲ့ဘလို့ကိစ္စရက်တွေအဆင်မပြေရလဲဆိုတာကိုပြုံးပွင့်လင်းလင်းသိချင်တယ်လို့ထိုင်းကို MOU နဲ့သွားရောက်လုပ်ကိုင်မှုအဆောင်ဆိုင်နေတဲ့ကိုထွန်းလင်းနိုင်က CNI သတင်းဌာနကိုပြောပါရစ်။လာလည်းမလဲတော့နှစ်လည်းမလဲတော့ဆောက်လိုက်ရတာအခုလည်းသူတို့ခမန္တာဟိုရှေးလာဟိုလာဒီလာနဲ့အဲ့ဒီမျိုးလေးကြိုင်နေဒီမှာလဲဟိုဝန်တာတော့မလို့ဝန်ရတော့မလို့ပြင်ဆင်လာရရပြင်ဆင်ရတော့မလို့လို့စိုးရိမ်မှုကတော့ရှိတယ်အဲ့ဒီကိစ္စအဲ့ဒီလမ်းကြောင်းတွေရောက်ပဲလားအဲ့လိုရွှေ့ဆိုင်တာလည်းဒီအဲ့ဒီလမ်းကြောင်းတွေတက်ဆိုင်နေရလားဒါမှမဟုတ်ကိုဘက်ဒီဘက်ဟိုစာချုပ်ကိစ္စရအဆင်မပြေလို့များလားဆိုတော့တော်တော်နာနာသူ့ရဲ့တာရောမတိရဘူးဒီဘလို့အဆင်မပြေတာလည်းဘာများဖြစ်နေလို့လဲဆိုတော့ပွက်လည်းတော့သိကျင်တာပေါ့လေမက်ရှလာ25ရဲ့နေကအလုတ်သမား980ဦးကို
အလုရှင်နဲ့အလုသမားသဘောတူစာချုပ်ချုပ်ဆိုခဲ့ကြောင်းမတ်လ29 30 31ရက်တို့မှာလေအလုသမား600ဝန်းကျင်ခန့်စာချုပ်ချုပ်ဆိုသွားဖို့ရှိကြောင်းလည်းသိရပါတယ်အဲဒီလိုစာချုပ်ချုပ်ဆိုတဲ့အခါမှာအမည်စီးရင်တွေကိုထိုင်းရှိအလုသမားတန်အရာရှိထံကိုပေးပို့ရပြီးအဲဒီကတည်းကအလုအကင်ဌာန DOE ကိုပေးပို့ရမှာဖြစ်ကြောင်းလည်းသိရပါတယ် DOE ကတစိမ့်တုံးထုတ်ပြီးမှထိုင်းဘက်ကိုမြန်မာအလုသမားတွေဝင်ရောက်နိုင်ဖို့နှစ်ဖက်နိုင်ငံကလဝကတို့ကလှုပ်ဆောင်ရမှာရှိသေးကြောင်းလည်းသိရပါတယ်အရင်ကမတ်လကုန်ဧပြီလမှာဆေးလွတ်နိုင်ဖို့လှုပ်ဆောင်နေတာဖြစ်ပြီးအခုလိုမေလမှသာဆက်လွတ်နိုင်မယ်လို့ဖြစ်သွားတာဟာရွှေဆိုင်လိုက်တာမဟုတ်ဖ ೇನೆ လုံဆောင်ရမယ်လုပ်ငန်းစဉ်တွေရှိနေသေးတဲ့အတွက်ကြောင့်လို့ညွှန်ကြားရေးမှူးဒေါ်အေးမိုဆိုးကပြောပါတယ်ဟိုအခုတင်စာချုပ်ချုပ်တယ်စာချုပ်ချုပ်တာကမတ်လကုန်ရောက်သွားပြီလေမတ်လကုန်ရောက်သွားပြီဆိုရင်အခုဧပြီဟိုစာပဲပထမပတ်ကအလုပ်လုပ်ဆရာရှိရလေဟိုတကြံလွင့်ရောက်သွားပြီအဲ့ဒါအဲ့တော့စာချုပ်ချုပ်ချက်ချင်းလုပ်လို့ရသေးတာမဟုတ်ဘူးလေခုနပြောတဲ့အတိုင်းအဆင့်များသူတို့ဟိုဘက်အထိုင်းဘက်ကလုံးဝမဲ့အဆင့်များရှိသေးတယ်ရှိဆိုင်နေလို့ပြောလို့မရဘူး။သူကလုပ်ငန်းကျင်ပေါ့နော်။စာချုပ်ချုပ်ဆိုတဲ့အခါမှာအလုပ်သမားအလုံးကိုစာချုပ်ချုပ်ဆိုမှာမဟုတ်ကြောင်းထိုင်းလူရှင်ကလိုချင်တဲ့အလုပ်သမားအခြေအချင်းနဲ့မြန်မာဘက်အေဂျင်စီတွေမှာရှိတဲ့အလုပ်သမားစီးရင်တွေထဲကမှကိုက်ညီတဲ့အလုပ်သမားတွေကိုသာစာချုပ်ချုပ်ဆိုမှာဖြစ်ပါတယ်။အေဂျင်စီအနေနဲ့မိမိအလုပ်သမားတွေထိုင်းကိုဆီလွတ်တဲ့အခါမှာစာချုပ်သက်တမ်းနှစ်နှစ်အတွင်းသူတို့မှတာဝန်ရှိကြောင်းသိရပါတယ်။ထိုင်းနိုင်ငံဟာအလုပ်သမားလိုအပ်ချက်များပြားနေတဲ့အတွက်ကြောင့် MOU အပါအဝင်ပပေါင်းဆောင်ကအလုပ်သမား8,000ဝန်းကျင်ကိုအိန္ဒိယနိုင်ငံတွေဖြစ်တဲ့မြန်မာ၊လာအို၊ကမ္ဘောဒီးယားတို့ကခေါ်ယူဖို့လှုပ်ဆောင်နေတာဟာ2021ခုနှစ်ကလေးကလှုပ်ဆောင်နေတာဖြစ်ပါတယ်။ဒါပြင်ထိုင်းနိုင်ငံမှာခီးသွွားလုပ်ငန်းတွေပြန်လည်စတင်နိုင်ဖို့အတွက်ဧပြီလကစတင်ပြီးခီးသွွားလာမှုဆိုင်ရာအစီအမံတွေကိုပြုပြင်ကြောင်းလဲသွားဖို့ရှိပြီးတော့ကိုဗစ်ကာကွယ်ဆေးမထိုးရသေးတဲ့နိုင်ငံသားတာခီးသွွားတွေကိုကွာရန်တင်း5ရက်သာထားရှိတော့မှဖြစ်ကြောင်းလည်းသိရပါတယ်။ဖျက်ဆင်းမီမမှန်တာကြောင့်စီးပွားရေးလုပ်ငန်းတချို့မှာငွေကြေးကုန်ကျပုံမှန်များပြမှုတွေရှိနေတယ်လို့လုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်။တရင်အပြည့်စုံကိုလည်းရှုစားလိုက်ကြရအောင်ပါ။မြန်မာနိုင်ငံအတွင်းလက်စစ်တအားပေးဝေမှုချိန်ကြာမြင့်စွာပြတ်တောက်နေခြင်းနဲ့လက်စစ်မီအချိန်မှန်မရရှိခြင်းတွေကြောင့်စီးပွားရေးလုပ်ငန်းတွေထိခိုက်မှုတွေရှိနေပြီးရခိုင်ကထက်ငွေကုန်ကျကျပုံမှန်များပြလာနေတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။မွန်ပြည်နယ်အတွင်းကအထက်ချုပ်လုပ်ငန်းတွေကလည်းလက်စစ်မီပုံမှန်မရတာကြောင့်လုပ်ငန်းတွေထိခိုက်မှုရှိနေပြီးမိဆက်တွေအသုံးပြုပြီးလဲပတ်နေရတာကြောင့်ရခိုင်ကထက်ငွေကြေးပုံမှန်ကုန်ကျလာတယ်လို့ဝီမွန်ထက်ချုပ်လုပ်ငန်းပိုင်ရှင်မင်းစွန်နိုင်ဦးက CNI သတင်းဌာနကိုပြောပါတယ်သာတလေးကဒီမှာကနေ့ကမှန်တယ်ညမှမှန်အဲဒီလိုပဲသူကနေ့နဲ့တော့အချိန်ကလေးအမြဲတော့မဟုတ်ဘူးကျွန်တော်တို့သာလေးပေါ့မှာပေါ့6နိုင်နေ6နိုင်မင်းပိုင်လာတယ်သာလေး7နိုင်ပြတ်သွားဒီနေ့ကညကတ냐လုံးလာပြီးတော့အခုက10နိုင်ပြီးပြတ်သွားတယ်အခုမီးမရှိပြတ်သွားတယ်ဒါ6နိုင်မှပြန်လာတယ်အဲဒါညနေ6နိုင်ပြန်လာတယ်အကူကမိဆက်မောင်တနေ့ကိုတသိန်း1000ကုန်တယ်တနေ့ကလာကိုသိန်း50လောက်ရှိတယ်ဒီတော့ကျွန်တော်မိသားကဆောင်တလာမှာ6သိန်း9သိန်းပေါ့အကူကတလာကိုသိန်း50လောက်ရှိတယ်ဥပလိုမလေးမဆိုင်ဘူးမလုံလုံရခဲ့တယ်ပေါ့ဒီကလို့တမားတွေလုံရဘူးကကိုကမိဆက်လို့မောင်းနေရတယ်ကိုနားလို့မရဘူးကလောက်တော့ဟုတ်ဒီကမိပဲတော့တခုလုံးရင်မိမရှိရင်ဘာမှလုံလို့မရဘူးကသိညတယ်မိမရှိရင်ယခုအခါလက်စစ်မီးရရှိမှုကရခိုင်ကထက်ညှော့နေလာတာအချိန်တိကျမှုမရှိတာတွေကြောင့်အထည်ချုပ်လုပ်ငန်းတွေအနေနဲ့မိဆက်တွေအုံပြုလာရတဲ့အတွက်စက်တုံးစီစင်းတို့မြစ်တက်နေမှုရဲ့တန်ကိုပါနောက်ဆက်တွဲရင်ဆိုင်နေရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်အလုပ်လုပ်ကြတဲ့အခါအဆင်ပြေစေဖို့အတွက်လက်စစ်မီးကိုအလုပ်ချိန်တွေရရှိမယ်ဆိုရင်အဆင်ပြေကြောင်းယခုအခါမိဆက်ပြေလောက်ကင်နေရတာကြောင့်အချိန်ကြာလာတဲ့အခါမှာအဆင်မပြေနိုင်တော့ဘူးလို့မင်းစွန်နိုင်ဦးကပြောပါတယ်ဒီနေ့လည်းပိုင်းပေးစဉ်ညကမိမလားဘာဖြစ်လို့လဲညကလေးကျွန်တော်က24နာရီမောင်းတယ်စေယောကနေဆိုင်ညဆိုင်ပေါ့နေရောညရောမောင်းတယ်မလောက်က24နာရီပေါ့အခုကတကယ်လို့သူကနေ့ပဲပေးစေနေမစုနာဘူးပါလေနော်ညစဉ်ကိုနာလိုက်ပေါ့ဒီလိုတော့တကယ်လို့မိဆက်မောင်းမခိုက်ဘူးဗာလေအချိုးများကဘာမှမရှိတော့ဘူးအဓိကလုပ်ငန်းကိုလည်းပါလို့ရအောင်ပေါ့မောင်းတော့မောင်းထားရတယ်ပေါ့ဟုတ်လားကိုရထားတော့မဖြစ်ဘူးလေလူကများတယ်စိတ်မပြေကျွန်တော်တို့ကအဓိကလုပ်လို့ရင်ဤတစ်ခုတော့အရေးကြီးဆုံးပါနော်နောက်ငွေမရှိရင်စားလို့ရတယ်ဥမာတော့ဒီလိုမီးမရှိရင်ကိုယ်စိုက်မနိုင်တော့ဘူးနေ့တိုင်းစိုက်နေရစင်မပြေတော့ဒါပြင်ဆက်ရုံလုပ်ငန်းအများပြားရှိတဲ့ရန်ကုန်မြို့မှာလက်စစ်မီးကိုချိန်ပိုင်းလာရရှိနေတာကြောင့်ထုတ်ကုန်လုပ်ငန်းတွေထုတ်လုပ်မှုနှုန်းကျဆင်းလာတယ်လို့ထုတ်ကုန်လုပ်ငန်းရှင်တွေထံကနေသိရပါတယ်အဲ့ဒီလိုထုတ်လုပ်မှုနှုန်းတွေကျဆင်းလာတာကြောင့်ကုန်ပစ္စည်းတွေကိုနိုင်ငံခြားကိုတည်ယူပို့ဆောင်ပေးနေတဲ့ထောက်ပို့လုပ်ငန်းတွေကလည်းအဆင်မပြေဘူးလို့ VI Logistics and Supply Chain တည်ထောင်သူဦးတီဟာပိုင်က CNI သတင်းဌာနကိုပြောပါတယ်လက်ရှိရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်တွေမှာလက်စစ်မီးရရှိမှုက၄နာရီကြာဖြစ်တဲ့အတွက်လုပ်ငန်းလုပ်ကင်ရမှာရခိုင်ကထက်ပုံမအားဆိုင်လောက်ကင်နေရတယ်လို့ဦးတီဟာပိုင်းကပြောပါတယ်
เออตอนนั้นว่าเราจะที่นั่งกันตอนนั้นก็เราติดตั้งยังไม่ชิวอ่ะแต่เป็นแม่ตอนนั้นเราเนี่ยสั่งเสียดีเสียอยู่นี่ตอนนั้นเราเนี่ยแค่เกล้าว่ะโอ้โหมีอะไรไม่อยากอีกตัวอินบุรีอะไรดีเนี่ยขับไปขับไปตู้มาเลยแค่เกล้าดีไม่ใช่แล้วติดตั้งยังไม่อยากหรอไม่อยากเราติดตั้งดีกว่าเห็นมาอยู่ไปอยู่เฉยๆแล้วเนี่ยเราเออเท่าไหร่เนี่ยตัวว่าเลยว่าเต็งอาคุยไปปะปอแล้ว เราอาศัยจากอาศัยจากบ้านเราเนี่ยเราดูสิเราอาศัยที่ไหนอาศัยที่ไหนบ้านเรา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 อาศัยที่ไ
သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။နိုင်ငံထက်ချမ်းကွဲစေဖို့ရုရှားလှုပ်ဆောင်နေချိန်အနောက်အုပ်စုတွေကတရေဘောကြောင်ကြတယ်လို့ယူကရိန်းသမ္မတကစွပ်စွဲပြောဆိုလိုက်ပါတယ်။ China ji bespek အနောက်နိုင်ငံတွေဟာတရေဘောကြောင်ကြတယ်လို့ယူကရိန်းသမ္မတဗိုလိုဒီမီယာဇာလန်စကီးကမတ်လ28ရက်မှာစွပ်စွဲလိုက်ပြီးတစ်ဆက်ထဲမှာပဲရုရှားအနေနဲ့မိမိတို့နိုင်ငံကိုမြောက်ကိုရီးယားနဲ့တောင်ကိုရီးယားကဲ့သို့နှစ်ပိုင်းကွဲစေဖို့စ조사နေတယ်လို့ယူကရိန်းအစိုးရအစ်မင်းအရာရှိတဦးကပြောကြားခဲ့ကြောင်း AP သတင်းညာသိရပါတယ်။ဇလန်စကီကသူ့နိုင်ငံကိုရုရှားကျူးကျော်စစ်ကတိုးလှန်ဖို့အတွက်တိုက်လေရင်နဲ့တင့်ကားတွေအကူအညီပေးကြဖို့စိတ်မရှိတဲ့လေတန်နဲ့ထပ်မံတောင်းခံခဲ့တာပါ။ယူကရိန်းအရှိပိုင်းဒွန်ဘတ်စ်ဒေသကိုအဓိကအာရုံစိုက်လာကြောင်းရုရှားဘက်မှထုတ်ဖော်ပြောကြားခဲ့တဲ့အတွက်ကြောင့်နိုင်ငံထက်ချမ်းကွဲမဲ့အရေးအတွက်ယူကရိန်းဟာစိုးရိမ်မှုတိုးလာနေပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ရဲ့အာဏာဆက်ဆက်မရှိစေရေးအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမိန့်ခွန်းပြောကြားခဲ့ပြီးနောက်အခုလိုဇလန်စကီးရဲ့ပြောကြားချက်ထွက်ပေါ်လာခဲ့တာပါဘိုင်ဒန်ရဲ့မိန့်ခွန်းမှာပါရှိခဲ့တဲ့အတုံးနှုံးတွေကိုတော့တင်းမာတဲ့လေတဲ့အဖြစ်ကလျှော့ချဖို့အင်ဖြူတော့ကဂျိုးပန်းခဲ့ပါသေးတယ်ရုရှားတုံးကြီးတိုက်ခိုက်မှုကြောင့်ယူကရိန်းရဲ့သားတွေတိတ်ဆုံးနေပြီးကျန်ရှိသူတွေဟာလည်းပိတ်မိလျက်ရှိရာအနောက်အစုနိုင်ငံတွေထံကနေစစ်ရေးနဲ့လေရင်အကူအညီမှပင်ပောင်ကစားသလိုတယောက်နဲ့တယောက်လွှဲချနေကြတယ်လို့ဇလန်စကီးကပြင်းပြင်းထန်ထန်ဝေဖန်ခဲ့တာပါဒီကနေ့မိုင်ယူဘောကခန်းစစ်သမားတွေနဲ့စကားပြောပြီးပါပြီကျွန်တော်နဲ့သူတို့နဲ့အမြဲတမ်းအဆက်အသွယ်ရှိပါတယ်သူတို့ရဲ့တန်နိုင်ထံသူရဲ့ကောင်းဆက်မှုနဲ့စိတ်သက်ခိုင်မာမှုတွေကအံ့ဩစရာပါလို့စစ်ပွဲမှာအထင်အကဲဆုံးဖြစ်ခဲ့ပြီးတော့ဝိုင်းရံခံနေရတဲ့ယူကရိန်းတောင်ပိုင်းရှိအဲ့ဒီမြို့ကိုရှင်ညွှန်းပြီးဇလန်စကီးကဗီဒီယိုမိန့်ခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်ချက်တိုက်လေရင်နဲ့တင့်ကား10ကနန်းလောက်ဘလို့လွှဲပေးရမလဲဆိုတာကလမှာ31ရက်လောက်စဉ်းစားနေတဲ့သူတွေရဲ့တတိကတော့တရားခိုင်နှုန်းပဲရှိတယ်လို့သူကဆက်လက်ပြောကြားခဲ့တာပါဇလန်စကီက၎င်းစိုးရရဲ့ကြားနေမှုကိုကြေညာခဲ့ပြီးရုရှားအပေါ်လုံခြုံရေးအာမခံချက်ရရှိစေမယ်လို့အစိုးရပိုင်းကထုတ်ပြန်ခဲ့တဲ့အတိုင်းထပ်ထလေးလေးပြောကြားသွားအောင်မှာဖြစ်ကြောင်းအဲ့ဒီအာမခံချက်တွေမှာယူကရိန်းနိုင်နျူကလ িয়ার ကင်းစင်ရေးထိန်းသိမ်းသွားဖို့လည်းပါဝင်ကြောင်းလွတ်လပ်သောမီဒီယာများမှရုရှားသတင်းထောက်တွေကိုမတ်လ28ရက်မှာပြောကြားခဲ့ပါတယ်ရုရှားတပ်တွေရုတ်သိမ်းပြီးရင်ပြည်လုံးကျွတ်ဆန္ဒခံယူပွဲကျင်းပဖို့ယူကရိန်းမဲဆန္ဒရှင်တွေရဲ့လိုလားချက်အတိုင်းရည်တည်မှာဖြစ်တယ်လို့မြောက်အတ္တလန္တိစစ်စာချုပ်အဖွဲ့နေတိုးတဲ့မပါဝင်ပေဂျာနီယေမူဝါဒအတိုင်းနဲ့ရည်တည်သွားမယ်လို့သူကသတင်းထောက်တွေကိုဆက်လက်ပြောကြားခဲ့တာပါရုရှားတပ်တွေပြန်ဆုတ်သွားပြီးလအနည်းငယ်အကြာမှာယူကရိန်းပြည်သူတွေရဲ့ဆန္ဒခံယူပွဲနဲ့မဲခွဲဆုံးဖြတ်နိုင်ကြောင်းဇလန်စကီးကထပ်လောင်းပြောကြားခဲ့ပါတယ်ရုရှားမှာအစိုးရအပြောင်းလဲလုပ်ဖို့တောင်းဆိုနေခြင်းမဟုတ်ဘူးလို့သမ္မတဂျိုးဘိုင်ဒန်ကပြောဆိုလိုက်ပါတယ်။တရင်ပြည်စုံကိုလည်းနားဆင်ကြည့်လိုက်ကြရအောင်ပါ။ God sake, this man cannot remain power. ရုရှားသမ္မတဗလာဒီမာပူတင်ဟာအာဏာဆက်လက်တည်မြဲနိုင်မှာမဟုတ်ဘူးလို့ပြောကြားမှုအပြီးမှာတော့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကထုတ်ပြောကြားမှုဟာရုရှားနိုင်ငံမှာအစိုးရအပြောင်းလဲပြုလုပ်ဖို့အတွက်တောင်းဆိုခြင်းမဟုတ်တယ်လို့မိမိတို့ထံမှလည်းမူဝါဒမရှိဘူးလို့မတ်လ28ရက်နေ့ကထပ်မံရှင်းလင်းခဲ့ပါတယ်။မတ်လ26ရက်နေ့ပိုလန်နိုင်ငံကိုရောက်ရှိစဉ်မှာဘိုင်ဒန်ပြောကြားသွားခဲ့တဲ့သဘောထားမှတ်ချက်တွေမှာပူတင်ကိုတားတက်တမားလို့သုံးနှုန်းခြင်းလဲပါဝင်ခဲ့ပြီးတော့ယူကရိန်းကိုကျူးကျော်မှုနဲ့ပတ်သက်ပြီးတော့ရုရှားဘက်ကအမေရိကန်ရဲ့ချဉ်းကပ်မှုကတိတိတတ်တတ်တိုးဝလာပုံရတယ်လို့ရိုက်တာသတင်းကလည်းဖော်ပြထားပါတယ်။ဘိုင်ဒန်ရဲ့ပြောကြားချက်ကိုမတ်လ28ရက်နေ့မှာအမေရိကန်ထိပ်တန်းတန်တမန်တွေကအတိမပြုဘဲနဲ့ပယ်ချခဲ့ကြပါတယ်။ဝါရှင်တန်မှာရှိတဲ့ခရစ်ယာန်ဘုရားကျောင်းတစ်ကျောင်းကနေထွက်ခွာချိန်မှာသတင်းနောက်တဦးကရုရှားမှာအစိုးရအပြောင်းလဲလုပ်ဖို့အတွက်တောင်းဆိုတဲ့သဘောလားလို့မေးမြန်းရမှာဘိုင်ဒန်ကမဟုတ်ကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။မြောက်အတ္တလန္တစ်စစ်စာချုပ်ဖွဲ့နေတိုးဆိုင်ရာအမေရိကန်သံမတ်ဂျူလီယန်စမစ်ကအစိုးရဘိုင်ဒန်ရဲ့သဘောထားမှတ်ချက်ကိုဆက်ဆက်ဖော်ပြဖို့ကြိုးပမ်းခဲ့ပါတယ်။ဘိုင်ဒန်ဟာပိုလန်နိုင်ငံဝါဆောမြို့မှာရှိတဲ့ယူကရိန်းဒုက္ခသည်တွေနဲ့တွေ့ဆုံစဉ်မှာအစိုးရသဘောထားမှတ်ချက်ကိုပြောကြားခဲ့တာလည်းဖြစ်ပါတယ်။
Russia ရဲ့ကျူးကျော်စစ်ကြောင်းတလားတာကာလာအတွင်းမှာ Ukraine ရဲ့စုစုပေါင်းလူဦးရေ44သန်းနက်က၄ပုံတစ်ပုံကတော့နေရက်ဆွန့်ခွာထွက်ပြေးခဲ့ရပါတယ်အခုလောလောဆယ်မှာတော့အဲ့ဒီနေ့ကသမရပြောလိုက်တာသူကြားလိုက်တဲ့ဖြစ်စဉ်တွေပေါ့လူသားဆန်အခြေခံတုံ့ပြန်မှုလို့ကျွန်တော်ထင်ပါတယ်ရုရှားမှာအစိုးရပြောင်းလဲဖြစ်စေဖို့အမေရိကန်မူဝါဒမရှိပါဘူးလို့ဂျူလီယန်စမစ်ကရှင်းပြပါတယ်ဘိုင်ဒန်ကပူတင်ကိုစစ်တိုက်ဖို့အခွင့်အာဏာမပေးနိုင်ကြအောင်အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ကအစ္စရေးနိုင်ငံဂျေရုရှလင်မြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်သို့သောရုရှားရဲ့အနာဂတ်ခေါင်းဆောင်မှုဆိုင်ရာအဆုံးဖြတ်ရုရှားပြည်သူတွေအပေါ်မှာသာမူတည်ကြောင်းဘိုင်ဒန်ကပြောကြားခဲ့ကြောင်းအမေရိကန်တန်တမန်တွေကပြန်လည်ရှင်းလင်းခဲ့ကြပါတယ်ဘိုင်ဒန်ရဲ့သဘောထားမှတ်ချက်အကံမကောင်းအကြောင်းမလားစွာနဲ့မှားယွင်းနေတယ်လို့အမေရိကန်ပြည်ထဲမှာရှိတဲ့ Republican အမတ်တွေကလည်းပြက်ပြက်သားသားဝေဖန်ခဲ့ကြပါတယ်ဘိုင်ဒန်ရဲ့မှတ်ချက်အလွန်အနည်းငယ်များတဲ့မှားယွင်းမှုဖြစ်ကြောင်းသမရအနေနဲ့ဇညွန်တိုင်းဆက်ရှိနေစေလို့ကြောင်းအမေရိကန်အထက်လွှတ်တော်နိုင်ငံခြားဆက်ဆံရေးကော်မတီမှထိပ်တန်း Republican အမတ် James Richard ကလည်းပြောကြားခဲ့ပါတယ်လွှတ်တော်မှနိုင်ငံခြားဆက်ဆံရေးကော်မတီမှပါဝင်တဲ့အခြားစီးနေအမတ်တူဖြစ်တဲ့ Portman ကလည်းဒီစကားလုံးဟာရုရှားဝါရဖြန့်နေသူတွေလက်ထဲကိုရောက်သွားသလိုဗလာဒီမာပူတင်ရဲ့လက်ထဲကိုပါရောက်သွားပါပြီ။ဒါကြောင့်ဒီစကားကအမှားတစ်ခုပါပဲလို့ NBC မီဒီယာကိုညင်းညူပြီးတော့ပြောကြားခဲ့ပါတယ်။ပို့ပြီးတော့အားကောင်းတဲ့တိုက်ခိုက်ရေးနည်းလမ်းတွေကိုဖန်တီးသွားမယ်လို့ကင်ဂျွန်ဟန်ကပြောဆိုလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။လေးနှစ်ကျော်အတွင်းပထမဆုံးတိုက်ချင်းဖြစ်ဒုံးကျည်ပြစ်လွတ်ပြီးတဲ့နောက်ရပ်ပိုင်းအကြမ်းမှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကနောက်ထပ်ပုံမှန်အားကောင်းတဲ့တိုက်ခတ်ရေးနည်းလမ်းတွေဖန်တီးတည်ထင်သွားမှာဖြစ်ကြောင်းပြောကြားခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်။မြောက်ကိုရီးယားဟာသူ့ရဲ့လက်နက်တွေကိုခင့်မိစေဖို့လှုံ့ဆော်နေပြီးဘိုင်ဒန်အစိုးရကိုဖိအားတိုးမြင့်လာစေဖို့ရည်ရွယ်ချက်နဲ့မကြမီဒုံးကျည်ထက်မှတ်ပြစ်လွတ်တာဒါမှမဟုတ်ဆန့်သက်တာပြုလုပ်အောင်မှာဖြစ်ကြောင်းပြောကြားလာခဲ့တာပါ။မတ်လ24ရက်မှာမြောက်ကိုရီးယားဟာအခုနှစ်အတွင်းသူ့ရဲ့ဆက်နှစ်ကြိမ်မြောက်လက်နက်စမ်းသပ်မှုပြုလုပ်ခဲ့ပြီးအသက်တက်ဆင်ထားတဲ့တာဝေးတိုက်ချင်းပြစ်ဒုံးကျည်တစ်ဟွာဆမ်ဆမ်တင်းကိုပြစ်လွတ်ခဲ့ပါတယ်အဲ့ဒီဒုံးကျည်ဟာအမေရိကန်နိုင်ငံအတွင်းရှိပဲနေရာမစိုးထိမှန်နိုင်စေဖို့တီထွင်ထုတ်လုပ်ထားကြောင်းလေ့လာသုံးသပ်သူတွေကပြောကြားခဲ့ပါတယ်ဟွာဆမ်ဆမ်တင်းစမ်းသပ်မှုမှာပါဝင်တဲ့သိပ္ပံပညာရှင်တွေနဲ့တခြားသူတွေကိုတပုံနဲ့တကွာသတင်းထုတ်ပြန်ခဲ့ပြီးကင်ဂျုံအန်ဟာချင်းချောက်မှုတွေကိုရင်ဆိုင်ဖို့အတွက်မိမိနိုင်ငံရဲ့တိုက်ခိုက်နိုင်စွမ်းကိုမြင့်တင်ဖို့တန်ဓေဌံချထားကြောင်းမြောက်ကိုရီးယားအစိုးရအဘော် KCNE ကဖော်ပြခဲ့တာပါ။ကြောက်ရွံ့ကောင်းပြီးထိရောက်တဲ့လက်နက်စွမ်းရည်တက်ဆင်ထားရင်ဘယ်သူမှတားဆီးလို့မရတဲ့အင်အားနဲ့ကြီးမားတဲ့စစ်ပွဲကိုတားဆီးနိုင်တယ်လို့တိုင်းပြည်ရဲ့လုံခြုံရေးကိုအာမခံချက်ပေးမှဖြစ်ပါတယ်။ဒါမှနယ်ချဲ့တွေရဲ့ချင်းချောက်မှုကိုထိန်းထားနိုင်မှဖြစ်တယ်လို့ကင်မြက်ပြောကြားချက်ကို KCNE သတင်းဌာနကကိုးကားဖော်ပြခဲ့ပါတယ်။ပမာဏအားဖြင့်25မီတာ82ပြည့်အရှည်ရှိတဲ့ဟွာဆန်ဆမ်တင်ဟာမြောက်ကိုရီးယားရဲ့အကြီးမားဆုံးတိုက်ချင်းပြစ်ဒုံးကျည်ဖြစ်တဲ့အပြင်ဘယ်နေရာမဆိုတဲဆောင်ပြစ်ခတ်နိုင်တဲ့ကမ္ဘာအကြီးဆုံးတာဝဲပြစ်ဒုံးကျည်လို့လည်း AP သတင်းမှာရေးသားထားပါတယ်။အဲ့ဒီဒုံးကျည်ဟာနျူကလ িয়ার ထိပ်ဖူးတပ်ဆင်ထားပြီးအမေရိကန်နိုင်ငံအတွင်းကိုချိန်ရွယ်ပြစ်ခတ်နိုင်စွာရှိပါတယ်။မြောက်ကိုရီးယားကိုမြေတီကြိုတင်ကန့်သတ်ချက်မှမပါဘဲဆစ်ဆက်ဆွေးနွေးရေးလမ်းကြောင်းပေါ်ပြန်တက်ဖို့ဘိုင်ဒန်အစိုးရကတိုက်တွန်းခဲ့ပေမဲ့လည်းပြောင်းရန်ဘက်ကမိမိတို့နိုင်ငံကိုအထူးကြံစီဖို့အရေးယူမှုတွေဥစားဖယ်ရှားပေးဖို့ဝါရှင်တန်ကိုတောင်းဆိုထားတာပါဆက်လက်ပြီးတော့ CNI သတင်းဌာနရဲ့အားကစားသတင်းတစ်ပုဒ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကနေဒါနိုင်ငံဘောလုံးအသင်းဟာ36နှစ်ကြာမှပထမဆုံးအကြိမ်ကမ္ဘာဖလားဝင်ခွင့်ကိုပြန်လည်ရရှိသွားခဲ့ပြီဖြစ်ပါတယ်သတင်းအပြည့်အစုံကိုလည်းနှာစင်ကြည့်လိုက်ကြရအောင်ပါကနေဒါသင်းဟာဂျာမေကာသင်းကိုလေဟိုးဂိုးမရှိတဲ့ဂိုးပြတ်အနိုင်ရပြီးနောက်နှစ်ပေါင်း36နှစ်ကြာမှာပထမဆုံးအကြိမ်ကမ္ဘာဖလားပြိုင်ပွဲကိုရှင်ပြိုင်ခွင့်ရသွားခဲ့ပြီဖြစ်ပါတယ်။ကနေဒါသင်းဟာဒီပွဲအနိုင်ရခဲ့တဲ့အတွက်မြောက်အမေရိကဆုံးမအဆင့်1နေရာရပ်တည်ပြီးကာတာမှာကျင်းပမဲ့ကမ္ဘာဖလားပြိုင်ပွဲခြေစစ်ပွဲကိုအောင်မြင်ခဲ့တာပါ။ကနေဒါသင်းဟာ1986ကမက္ကဆီကိုနိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ပြီးခဲ့တဲ့ကကမ္ဘာဖလားပြိုင်ပွဲအတွက်ခြေစစ်ပွဲအောင်မြင်ခြင်းမရှိတော့တာဖြစ်ပါတယ်။အဲဒါကြောင့်ကနေဒါသင်းဟာကမ္ဘာဖလားပြိုင်ပွဲပြန်လည်ရှင်ပြိုင်ခွင့်ရဖို့အတွက်နေပေါင်း36နှစ်ကြာစောင့်ဆိုင်းခဲ့ရတာပါ။ဂျာမေကာနဲ့ပွဲပြီးမှကနေဒါပြည်သက်တွေကကွင်းထဲဝင်ရောက်ပြီးကစားသမားတွေနဲ့အောင်ပွဲခံခဲ့ကြပါတယ်။ဒီပွဲမှာမပါဝင်နိုင်ခဲ့တဲ့ဘိုင်မြူနစ်သင်းရဲ့ကနေဒါနောက်ကန်သူအယ်ဖွန်ဆိုဒေးဗီကနိုင်ငံရဲ့အောင်မြင်မှုအတွက်ရည်ရည်မထင်ကျုံနိုင်ပဲဖြစ်ခဲ့ရတာပါ။ကျွန်တော်ကမ္ဘာဖလားသွားကစားရတော့မယ်။ကျွန်တော်တို့ကမ္ဘာဖလားသွားရတော့မယ်။ကျွန်တော်မြုံနိုင်သေးပါဘူး။ကျွန်တော်ငိုကြွေးနေတယ်။ကျွန်တော်အိမ်မက်တွေတကယ်ချွတ်လာပြီလို့ပြောခဲ့ပါတယ်။ကနေဒါနီးပြဟာဒမန်ကလည်းသူတို့နိုင်ငံကဘောလုံးတိုင်းပြီဖြစ်ပြီးသူတို့လိုချင်တာဒါပဲလို့ပြောသွားခဲ့ပါဗါး။
ကျွန်တော်မြင်နိုင်သေးပါဘူးကျွန်တော်ကဒီလိုယုံကြည်မှုအကြောင်းကိုပြောခဲ့ပေမဲ့နောက်ဆုံးကြုံတွေ့လာတဲ့အချိန်မှာကျွန်တော်စကားပြောနိုင်တော့ပါဘူးကျွန်တော်တို့ကဘောလုံးနိုင်ငံပါကျွန်တော်တို့လိုချင်တာလည်းဒါပါပဲကျွန်တော်တို့ကဘောလုံးနိုင်ငံတစ်ခုဖြစ်တယ်ဆိုတာလူတွေကိုယုံကြည်စေပြီးဒါကိုလည်းတသက်ပြတာနိုင်ငံလို့ပြောခဲ့တာဖြစ်ပါတယ်2020ကဘာဗလာပြိုင်ပွဲအတွက်မြောက်အမေရိကဆောင်ကကနေဒါသတင်းတွေသာခြေစပွဲအောင်မြင်ထားတာပါအမေရိကန်နဲ့မက်ဆီကိုအတင်းတို့ကလည်းနောက်ဆုံးပွဲစဉ်မှာတည်တမတ်ရတာနဲ့ခြေစပွဲအောင်မြင်တော့မှာဖြစ်ပါတယ်လက်ရှိချိန်မှာ2020ကဘာဗလာပြိုင်ပွဲအတွက်အင်ရှင်ကာတာပါဝင်ခြေစပွဲအောင်အတင်းရအတွက်20အထိရှိလာပြီလည်းဖြစ်ပါတယ် CNI သတင်းဌာနရဲ့ match လ28ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ် CNI ရဲ့သတင်းတွေကိုစောင့်မျှော်ကြည့်ရှုပေးနေကြတဲ့ပရိသတ်အားလုံးကျေးဇူးချမ်းသာကြပါစီရှင် CNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်